မင်္ဂလာပါ။ဒီနေ့တော့ပပိုလူတွေအရင်စီတဲ့ဘန်ကောက်တရုတ်တက်မှာမုတ်ပတ်ဆာမှာပဲဖြစ်ပါတယ်။စားစရာတွေလည်းအရင်ပေါ်လို့ပပိုကတော့တင်ညာစေးကိုအရင်သဘောချပါတယ်။တရုတ်တက်ရောက်တော့မွေးရင်မချုပ်သေးဘူး။အရင်ဆုံးပပိုဒီအီကြကွေးဝယ်စားတာပေါ့နော်။ဒီတရုတ်အီကြကွေးလိုပဲပြောရမလားမသိဘူး။တူတူပူပူလေးပေါ့နော်။ပူပူလေးလေးနဲ့တော်တော်လေးကိုစားလို့ကောင်းပါရဲ့ခင်ဗျာ။တရုတ်တက်လဲရတော့ညဖက်ရောက်ရရဲဟိုလာတယ်ပေါ့နော်တော်တော်လေးကိုလာတယ်ဒီနောက်တဆိုင်ကိုကြတော့ပပိုရင်ကြိုက်တဲ့ဒီစီဖူးဆိုင်လေးမှာစားမယ်ပေါ့နော်ဒီစီဖူးဆိုင်ကြတော့ဒီကင်းမော်ရေပိုဝဲတွေဒီလိုกินတယ်ပေါ့နော်กินပြီးတော့သူကပြန်တုတ်ပေးတဲ့သဘောမျိုးပေါ့နော်ဒီစီဖူးဆော့နဲ့တုတ်ပေးတာတော်တော်လေးကိုစားလို့ကောင်းတယ်ပင်လယ်ဆာလေးတွေကလည်းလက်တော်လေးလူရဲများတော့သူကဒီလိုဆာရွက်နဲ့တန်းစီပြီးတော့ယူရတယ်ပေါ့နော်ဗီဒီယိုပြန်ကြည့်ပြီးတော့ပပိုကဖတ်စားချင်လာရောနော်တော်လေးကိုစားလို့ကောင်းတယ်မြို့သီးတွေများလုံးလုံးဒီကင်းမော်တာပျောက်သွားရယ်နော်ချစ်ချစ်ဆက်ဆက်လေးနဲ့တော်လေးကိုစားလို့ကောင်းတယ်ဒီတခါတည်းဝယ်ပြီးတော့တခါတည်းစားရရန်ကိုရတာရှိရယ်ဘောနော်ရဲဆက်လိုလိုပဲပူပေါင်မုတ်လေးဝယ်စားပါမယ်ဒီပေါင်မုတ်ဆိုင်လေးကကြတော့ဒီမှာတော်တော်နာမည်ကြီးရေပေါ်တော့ဆိုင်ခွဲတွေလည်းတော်တော်များများတွေ့ရတယ်အများကြီးပဲဒီကိုဆိုင်ရွက်လေးနဲ့ရေးပြီးတော့ဝယ်ရတယ်ပေါ့နော်လူလည်းတော်တော်လေးကိုများတယ်ကိုရွေးချင်လည်းအနစ်တွေထက်ခံလို့ရတယ်ပေါ့နော်ပြီးတော့ဈေးလည်းသက်သာတယ်ပေါင်မုတ်กินပြီးမှအထက်မှာသူကဒီလိုယိုလေးထည့်ပေးအောင်ပေါ့နော်တော်တော်လေးစားလို့ကောင်းတယ်တဆိုင်ကိုကြာတော့ပုပ်ပုပ်ဒီတစ်အဲတီးလေးကိုဝယ်စားဖြစ်ပါတယ်ဒီပိန်းနေတီးအစိနဲ့တူတယ်ပေါ့နော်တော်လေးကိုစားလို့ကောင်းတယ်ဒီဘန်ကောက်တရုတ်တန်းမှာကြာတော့ဒီညဘက်ဆိုရင်လာတယ်ပေါ့နော်ဒီသွားလဲပြီးတော့ဓာတ်ပုံရိုက်ရည်လဲတော်လေးကိုလာပါတယ်အစာတောက်လေးတွေစုံပြီးတော့တော်လေးကိုရတာရှိရယ်ပေါ့နော်အဲ့တော့ဒီသွားလဲကြည့်ပါပုပ်ပုပ်ဒီနေ့ဗီဒီယိုလေးကိုတော့ဒီမှာပဲရိုက်လိုက်ပါမယ်နောက်ဗီဒီယိုမှာပြန်တွေ့ကြအောင်တာတာ